အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်တငငချင်းတွေကိုမျှဝေခြင်းနဲ့တငငစာအနေနဲ့ရတော့ကျွန်တော်တို့ YouTube Channel မှာမိမိတို့ရဲ့ YouTube Channel မှာ Subscriber 100ပြည့်ပြီဆိုတာနဲ့ကျွန်တော်တို့ Short Link လုပ်လို့ရတဲ့ဤစနစ်လေးကိုပြပေးပါမယ် Short Link ဆိုတာကတော့ကျွန်တော်တို့ဒီအပေါ်မှာဆိုရင်ဒါ URL link လို့ခေါ်ပါတယ်ဒီ link ကအခုကျွန်တော်တို့အရှိအီးဖြစ်နေပါတယ်ဒါလေးကိုကျွန်တော်အပေါ်မှာပြပါမယ်ဒီမှာဆိုရင်ဒါကျွန်တော်ဒီ Short Link လုပ်ထားတဲ့တဘောပါမိမိတို့ရဲ့ Channel ကိုမှအနောက်ကနေပြီးတော့ကိုယ့်ရဲ့ URL link ပုံစံမျိုးလေးပြန်ပြီးတော့ link တူတူလေးပြန်ပြီးဖန်တီးတဲ့ဒီစနစ်ဖြစ်ပါတယ်အခုလိုမျိုးလုပ်ရဖို့တွေ့ရကြတော့မီတိုရဲ့ channel မှာ subscriber 100အနည်းဆုံးရှိရပါမယ်100ပြည့်မှတာဒီလုံပိုင်ခွင့်လေးကိုသူကပေးมาဖြစ်ပါတယ်အဲ့ဒီတော့ဒါလေးလုံပုံလုံနီလေးကိုစဉ်စဉ်ကျွန်တော်ပြသွားပါမယ်ဒီ season လေးမစားခင်မှာကျွန်တော်ရဲ့ YouTube channel လေးကိုလည်းတငငချင်းနေအားပေးတဲ့အနေနဲ့ subscribe နဲ့ call on လေးကိုနှိပ်ထားဖို့တောင်းဆိုပါတယ်ကျွန်တော်တို့ဒီ YouTube channel တွေကိုရောက်သွားပြီဆိုရင် YouTube Studio ဆိုတဲ့ဥစ္စာလေးကိုထပ်ပြီးတော့နှိပ်ပေးရပါမယ်ခုလိုနှိပ်ပြီးသွားရင်တော့ကျွန်တော်တို့ဒီဘက်အောက်ဆုံးမှာ Creator Studio Classic ဆိုတဲ့နေရာလေးကိုဆက်ပြီးတော့ဝင်သွားပါမယ်ပြီးရင်ကျွန်တော်တို့ဒီ channel ဆိုတာလေးကိုနှိပ်ပါမယ်အဲ့လိုနှိပ်လိုက်မယ်ဆိုရင်တော့ကျွန်တော်တို့ဒီမှာဆိုရင်အစကဒီနေရာလေးမှာအန်ရေးဘဲဆိုပြီးတော့မပေါ်ပါဘူးအန်ရေးဘဲကိုနှိပ်လိုက်ပါပြီအခုလို့ပေါ်လာတဲ့ခါကျရင်ကျွန်တော်တို့ဒီမှာဒီပေါ်ကစာတန်းလေးကိုကျွန်တော်တို့ဆက်ပြီးတော့နှိပ်ပါမယ်နှိပ်လိုက်ရင်တော့အခုဒီပုံစံမျိုးလေးမြင်တွေ့ရပါပြီဒါကကြတော့ကျွန်တော်တို့ရဲ့youtube channel.com ဒီကနေ့ဒီမှာ channel အနေနဲ့စီပုံစံလေးပေါ်သွားပြီးတော့ဒီနေရာမှာ guide for youtube ဆိုပြီးတော့တခါတည်းဒီတန်းပေါ်သွားပြီအဲ့ဒါအောင်မှကျွန်တော်အနေပြီးတော့ဒီနေရာမှာ change url ဆိုတာလေးကိုဆက်ပြီးတော့နှိပ်ပေးပါမယ်ဒီနေရာမှာမနှိပ်ခင်မှာကျွန်တော်တို့ဒီအပေါ်ကားဥစ္စာလေးကိုဆက်ပြီးတော့နှိပ်ပါမယ်နှိပ်ပြီးပြီဆိုတာနဲ့ change url ကိုနှိပ်လိုက်ပါမယ်ဒါဆိုရင်ဒီ channel ပုံစံမျိုးလေးကျွန်တော်တို့ change ပြီးသွားမှာဖြစ်ပါတယ်ပြီးတာနဲ့ဒီနေရာမှာconfer choice ဆိုတာလေးကိုနှိပ်ပေးပါမယ်ဟုတ်ကဲ့ဒါဆိုရင်တော့ကျွန်တော်တို့ဒီမိမိတို့ရဲ့ URL link နေရာပြင်ပြီးွားပါပြီဒါမဲ့ဒီနေရာမှာငကိုတိုင်းလေးပဲမြင်နေသေးပါတယ်အဲ့ဒါကိုကျွန်တော်တို့ကိုယ့်ရဲ့ကိုယ်ပိုင် URL အခုဒီ link ပုံစံမျိုးလေးဝင်များဖို့အတွက်ဆိုရင်တော့ကျွန်တော်တို့ဘယ်နေရာမှာတွားယူရမလဲဆိုရင် YouTube Studio ရဲ့ကိုနောက်တစ်ခေါက်ပြန်ဝင်ပါမယ်ဆောနာကကျွန်တော်တို့ဝင်သွားတဲ့အတိုင်းပဲအောက်ဘက်မှာ Classic Studio ဆိုတဲ့နေရာလေးကိုဝင်သွားပေးပါမယ်ပြီးပြီဆိုတာနဲ့ကျွန်တော်တို့ဒီနေရာမှာ Channel ဆိုတာလေးကိုဆက်ပြီးနှိပ်ပါမယ်ဒါဆိုရင်ဆောနာကကျွန်တော်တို့ဒီနေရာလေးမှာအန်ရေးပဲဖြစ်သွားပါပြီဒါဆိုရင်ဒီအဆင့်ကဒီနေရာလေးရဲ့ link လေးကိုကျွန်တော်နှိပ်လိုက်ပါမယ်နှိပ်လိုက်ရင်တော့အခုလိုမျိုးပေါ်သွားပါပြီဒါဆိုရင်တော့ကျွန်တော်တို့ဒီအပေါ်မှာ URL link လေးရပါပါပြီ။ဒီ link လေးကိုမှကျွန်တော်တို့ဒီမှာ copy ကူးပြီးတော့တငငချင်းတွေကိုဝင်များလို့ဆိုရင်တော့ကျွန်တော်တို့ link ငကူပုံစံမျိုးအရှိကြီးတွေမပေါ်တော့ပါဘူး။ဒါဆိုရင်ဒီတငငစာလေးရဲ့ URL link လေးကိုကြောင်းတဲ့စနစ်လေးပြီးဆုံးသွားပါပြီ။နောက်တဲ့တငငစာလေးတွေလည်းကျွန်တော်ထပ်ပြီးတော့ဝင်များဖို့လေးတွေရှိသေးပါတယ်။ဒီတငငစာနဲ့ပတ်သက်ပြီးတော့နားမလည်တဲ့အပိုင်းလေးတွေရှိရင် comment လေးထဲမှာပါဝင်ဆွေးနွေးလို့ရပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။I do my makeup in somebody else's car.